ကျွန်တော်ဒီဝယ်လေးပါပေါ့နော်အဓိက main sponsor အဖြစ်နဲ့လုပ်ဖြစ်တဲ့အကြောင်းရင်းကကျွန်တော်ဒီ mobile gaming နဲ့ပတ်သက်ပြီးတော့အခုဒီခေတ်မှာအရန်ကိုဖြစ်စားလာတာညာကျွန်တော်ဒီ mobile phone တစ်ခုရောင်းပြီးဆိုရင်တော့ဝယ်ရလို့ရှိရင်၁၀ယောက်မှ၇ယောက်လောက်က game ဆော့ဖို့အတွက်ဝယ်ရဆိုတော့ကျွန်တော်သိလာရတယ်။ဒါပြင်ကျွန်တော်ဒီ e-sport လို့ခေါ်တဲ့ဒီ mobile gaming တွေပါဆိုလို့ရှိရင်နိုင်ငံတကာမှာလည်းလူပြိုင်ပွဲတွေကဖြစ်စားပေးလာပြီးတော့ professional အပြောင်းအလဲတွေလို့ရလာနိုင်ပါတယ်။ဒါကြောင့်မလို့အခုဒီကျွန်တော်မြန်မာပြည်မှာလည်းအခုဆိုနိုင်ငံတကာကပေါ့နော်လာပြီးတော့ support ပေးထားတဲ့ gamer တွေလည်းရှိကြလို့streamer တွေလည်းရှိပါတယ်။ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်ကပို့ပြီးတော့တကယ်ကို game ဆော့တာတော့အပြောတစ်ခုမဟုတ်ပင်နဲ့ professional ပြောင်းဖြစ်တာအောင်ကျွန်တော်တို့ညီတော်ညောင်ပေးတဲ့အတွက်ကြောင့်မလို့ဒီလိုမျိုးပွဲလေးမှာကျွန်တော် sponsor လုပ်ပြီးတော့ကျွန်တော်ဒီပွဲလေးကိုကျပ်ပါပေးဖြစ်ပါတယ်ဟုတ်ပြီးတော့ကျွန်တော်တို့အနေနဲ့ဒီရက်နောက်ဆုံးပေါ့နော်ဒီမှာဝင်တာဖြစ်လာတဲ့ဟာထဲမှာကျွန်တော်တို့တော်တဲ့သူတွေစုပြီးတော့ Galaxy team ဆိုတော့ကျွန်တော်ဆက်လုပ်ပါမယ်အဲ့ဒီ team ကလည်းအခုတော့ပေါ့တခြားမှာတော့တော့ဒီနိုင်ငံက game ပွဲလေးကိုဘယ်လောက်ရှင်းပြပေးဖို့အတွက်ကိုကျွန်တော်တို့တော့ကထောက်ပံ့ပေးသွားမှာပါခင်ဗျာဒီ game ဆော့တာကအပြော်လဲဖြစ်သလိုတကယ်လည်း professional အဖြစ်ရည်ရွယ်လို့ရတယ်ဆိုတာကိုကျွန်တော်တို့ကဒီရက်စိတ်မြေတော့ပြောင်းနေတာလည်းပါပါတယ်ကျွန်တော် game show တဲ့ဟာကိုအချိန်ထုံးတဲ့တခုရတော့မဟုတ်ပါဘူးဒါနဲ့လည်း game show ရင်လည်းအခုလိုပေါ့ team work ဆိုတော့ဒီမှာအရင်အရေးကြီးပါတယ်ဒီ PUBG game ဆိုတော့ team work ကအရင်အရေးကြီးပါတယ်ဒီ team work နဲ့ဘယ်လိုဆော့လဲဆိုတော့ဟာလည်းကျွန်တော်တယောက်ပို့ပြီးတော့ဟိုစီးလုံးမှုကိုပြတဲ့သဘောပါပဲဒါကြောင့်မလို့ကျွန်တော်လူငယ်တွေ game show ရင်လည်းပဲဒီတွေကကျွန်တော်တို့ဒီလေ့လာလို့ရတာရှိတယ်အပြင် professional ဖြစ်ကျွန်တော်တို့လက်ပြီးလို့ရတာရှိတယ်ဆိုတော့ဟာလည်းကျွန်တော် message ပြပေးချင်ပါတယ်ခင်ဗျာအမှတ်ပေးစီးမင်းနေရတော့ကျွန်တော်တို့ Tencent ဒီ PUBG Mobile ရဲ့ developer Tencent သူတို့ချထားတဲ့စီးမင်းတွေလည်းကျွန်တော်တို့အမှတ်ပေးရင်အဲ့တော့ဟိုပထမဆုံးက55သိန်းဒုတိယဆုံးက330တတိယဆုံးက10သိန်းတတိယဆုံးက5သိန်းပြီးတော့နောက်ထပ်အပူအစုရင်းနဲ့ညမိုးစကေးပေါ့ဒီအများဆုံးတတ်နိုင်တဲ့ player ကိုအဲတသိန်းအများဆုံးတတ်နိုင်တဲ့အသင်းကို3သိန်းအလုံးကိုပေးတော့ရှိအဆင့်အံ30ရှိတယ်ကျွန်တော်မေလမှာစတယ်အသင်း900ကိုကျွန်တော်တို့အဲပထမဆုံးအသင်း900ကို register စပြီးလက်ခံပေါ့နော်လက်ခံပြီးတော့အသင်း900နေပြီးတော့နောက်ဆုံးအသင်း100စစ်ချရတယ်အသင်းတရားအနေပြီးတော့အခု final နောက်ဆုံးအသင်း20ပေါ့အသင်း20အနေမှာကျွန်တော်တို့ပထမဒုတိယတတိယစတုတ္ထ4သင်းကိုစုပေးတော့ညီမနာမည်ကတော့အင်္ဂိမ့်နာမည်ကတော့ဟိုကတီပီနာတာရှာပေါ့နော်အဲသူကပန်တာပါသူကသာရီယွန်အဲသူကဒီမွန်မီပါဟုတ်ညီမတို့ team နာမည်က team troll ပါပေါ့နော်ညီမဆိုရင်မန်းလေးရပါသူကရန်ကုန်ကသူကဆိုရင် line ကနေဒီဒီလာပြိုင်တာသူကမော်လမြန်ရပါဟုတ်ဘလိုမျိုးဆိုလဲဆိုအရင်ငယ်ကတော့ဒါသူဆို season အပေါ်တော့ season 2 3လောက်ခဲကဆော့ခဲ့တွေ့ကြည့်ပါပဲအရင်ငယ်က season 5လောက်ကစပြီးတော့ပြိုင်ပွဲဝင်ပြိုင်ဖြစ်တယ်ဟုတ်ကဲ့အပြန်ပွဲကဒီလိုမျိုးအောက်တော်တော့မဟုတ်ဘူးပေါ့နော်ဒီအိုင်းဒီကိုယ့်အိမ်မှာကိုယ်စော်ရတယ်ဒီတရားတနေစီဆိုပေမဲ့ပေါ့နော်ဂိမ်းထဲမှာပဲစော်ဂိမ်းထဲမှာပဲပြန်ပြီးတော့အဲ့ပြန်ပွဲမှာလည်းဒီစုတသေးလေးရအမြဲရဖြစ်ပါရဲ့ဟုတ်ဒါကတော့ပထမဆုံးအောက်တော်ဆော်ပြီးတော့ပထမဆုံးဝင်လာရပါပေါ့နော်အခက်ခဲရအောင်အများကြီးပေါ့လို့ဆိုတော့ဒီတက်လာတဲ့အသင်း20အကောင်လုံးကအရင်ကောင်းတဲ့တင်းနေကြပဲ qualifier အဆင့်ဆင့်ပြန်ပြီးတော့ဒါရောက်လာဆိုတော့လေတင်းမွားကတော့အရင်ကလေးကတော့ဒါညီပြီးသားပါညီပြီးသားဆိုတာအရင်ရောထရီထူးထူးတင်းမွားဖဲ့နေပြီးတော့အရင်ရင်လောက်ဆရာမလို့ပေါ့အဲပြိုင်ပွဲကြီးဆိုတော့နည်းနည်းလေးကိုယ့်ဘက်ကတစ်ချက်လောက်မှားလိုက်တာနဲ့အန်နမီကကိုယ့်ကိုဒါအနိုင်သွားမှာဆိုတော့အဲ့အရာအရင်တတိထားတာပေါ့နော်ဝင်နာကစပြိုင်တော့ကတော့မန်လီကနေလာဆိုတော့အိမ်ကမိန်ကလေးလဲမိန်ကလေးဖြစ်နေော်လေးညီမဆိုရင်ခွင့်မပြုဘူးပေါ့နော်အဲဒါပေမဲ့ခိုးလာရရဲ့ပေါ့ခိုးလာပြီးပြန်ရရဲ့ဝင်နာရသွားရဲ့ဆိုတော့ခိုးလာရတဲ့တန်တာပေါ့အဲ့လိုပဲကြောင်းအရင်ပြောပါရဲ့ထင်လဲမထင်တာပါဘူးဟုတ်ရမယ်လို့ဒီအရင်ပြောမှာပြောပြောပါလေကြည့်ကြည့်တယ်ပြင်ပြပါလေရောက်ကားမှာမသိရပါဘူးကျွန်တော်လည်းပြောပါလေဟုတ်ကျန်ကုန်တော့